ချစ်ခင်လီစားပါတော်မိဘပြည်သူညီကိုမောင်မများအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေရှင်ဒီကနေ့ဂျွန်လ10ရက်နေ့မှာဆိုရင်တော့ပန်ဆူရန်လန်အလယ်ဘလော့မှာရှိတဲ့ပန်ဆူရန်စင်းမှာကျင်းပပြုလုပ်ခဲ့တဲ့ပကြီစရာရှင်ရဲ့ဆက်နှစ်ကြိမ်မြောက်တကူတော်ပကြီပြပွဲကိုတော့မနက်10နာရီမှညနေ6နာရီထိကျင်းပပြုလုပ်သွားမှာဖြစ်ပါတယ်ရှင်ကျွန်တော်အရင်တော့နှစ်နှစ်တခါတစ်နှစ်တခါအဲ့လိုပဲစုစုပြီးတော့ပြည်ပြော်လေးလုပ်ဖြစ်တယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ရေးတဲ့ပြည်ကားတွေကိုသူများကြီးကြည့်စီခြင်းနဲ့မျှဝေခံစားစီခြင်းနဲ့အဲ့ဒီအတွက်ဒီပြည်ပြော်ဝဲလုပ်တာပါ။ဒီအနီးရောင်ပေါ်မှာအနီးအရင်ရောင်လေးနဲ့ conversation လုပ်ထားတယ်။အဓိကတော့ပြည်တာရေးတဲ့ရေးနည်းစနစ်ပေါ့။ကျွန်တော် feeling and emotion နဲ့ဒီ abstract ပြောင်းပန်းနေထားတဲ့ကားလေးမျိုးကျွန်တော်ကြိုက်တယ်။စော်ကြီးလို့ပြရတာလေအဲ့မှာစော်ကြီး image လေးတွေတချို့တနေအောင်ပြင်မြင်လိုက်ပြောက်လိုက်ပါတော့အဲ့မျိုးခံစားလို့ရအောင်လေးရေးထားတာလေးပါငငယ်တုန်းကပုံပြင်တွေပါဒီမှာလေနောက်ရုပ်ပြတွေပါဒီမှာဟိုရှေ့တုန်းကလူကြီးသူမတွေပြောတဲ့ပုံပြင်တွေရှိတယ်အဲ့မှာတကယ်ဟိုဂမ်ဘီယာဆန်ဆန်စော်ကြီးရုပ်ကလေးပါလေကျွန်တော်ချစ်တယ်ငငယ်တွေက sorry အဲ့ကနေပြောစင်ပွားပြီး idea ထွက်လာတာအဲ့ကနေစော်ကြီးလေးရေးကောင်းမယ်ဆိုပြီးရေးဖြစ်တာဒီနေ့ပကြီးပြပွဲမှာဆိုရင်ပြတာထားတဲ့ပကြီးကားပေါင်းကတော့22ကားပြတာထားတာကိုတွေ့မြင်ခဲ့ရပါတယ်ပကြီးအမျိုးအစားတွေကတော့ modern ပကြီးအမျိုးအစားတွေပဲဖြစ်ပါတယ်ရှင်မိဘပြည်သူများရှင်ဝါရင်ပကြီးဆရာကြီးပကြီးဆရာရှင်ဟာဆိုလို့ရှိရင်တော့1962ခုနှစ်မှာတရက်မြို့မှာမွေးဖွားခဲ့ပါတယ်ငယ်စဉ်ကလေးဘဝတည်းကပကြီးများကိုစတင်ရေးဆွဲခဲ့ပါတယ်1985ခုနှစ်မှာတော့ရန်ကုန်ပကြီးကျောင်းကနေပြီးတော့ပွဲရထားတာဖြစ်ပါတယ်။အဲ့ဒါကကိုရှိန်ပွဲကိုလုပ်ဖို့ဆိုပြီးစီစဉ်တာကတော်တော်ကြာတယ်။ဟိုတစ်နှစ်လောက်တောင်ကြာတယ်နဲ့။တော့သူကားလေးတွေရလိုက်ဒီမှာပကြီးပြကတ်မှာတင်ပြီးတော့ရောင်းလိုက်အဲ့လိုဖြစ်တယ်နဲ့ကားကမစုမိဘူး။ဒါပေမဲ့ပြီးခဲ့တဲ့နှစ်လောက်ကလေးကကိုရှိန်ကိုပွဲလုပ်မယ်ဆိုပြီးတော့ဒါပထမတစ်ပွဲလဲကိုတို့ဒီပန်ဆိုရန်ပကြီးပြကတ်မှာလုပ်ခုတယ်။အဲ့တော့ပန်ဆိုရန်ကယ်လာရီမှာပေါ့။အခုကဒီအခန်းသက်ရတော့ကိုရှင်းပွဲကိုလည်းစောကြီးကရည်ရွယ်ထားတဲ့အတိုင်းလုပ်မယ်ဆိုတော့စိတ်ကူးရှိတာပေါ့အဲ့တော့သူကဖြည်းဖြည်းချင်းနဲ့ဆုတာတစ်နှစ်လောက်ကြာတော့ဘာလို့ဆိုကားကသူလည်းအများကြီးမရေးနိုင်ဘူးနောက်တစ်ခါရေးတဲ့ကားကလည်းရောင်းနေရတယ်ဆိုတော့ဟိုစုမှုဖြစ်နေတာပေါ့အခုမှဒါမဖြစ်မနေမရအောင်မရအောင်စုပြီးတော့ဂျာထဲမှာကားတွေကိုရတဲ့ကားတွေကိုမပြဘဲနဲ့စုပြီးတော့မှအခုမှစုပြီးတော့တစ်ခါပြပွဲတစ်ခုအနေနဲ့ပြန်ပြလိုက်တာပေါ့အတိတ်ကတော့ခုနပြောတဲ့ဟိုကားစုတဲ့အခက်ခဲပါပဲကားစုတယ်ဆိုတော့ခုနပြောလို့သူတို့ပကြီးဆရာဆိုတော့လေသူတို့ mood ကြတဲ့အချိန်သူတို့ရေးပြတဲ့အချိန်ရေးနိုင်တဲ့အချိန်ရေးကြတာဆိုတော့အဲသူတို့အဲ့အချိန်လေးကိုစောင့်ပြီးတော့ကားတက်နေတဲ့လောက်ဆူရတယ်နောက်သူလက်ရာကိုလည်းနောက်ဟိုရှေ့မှာပြခဲ့တဲ့ဟာနဲ့ဟိုပွဲနေပေါ့အဲ့ဒါနဲ့မတူအောင်လဲစီစဉ်ရတယ်ပေါ့ဟိုခက်ခဲရတော့မဟုတ်ပေါ့ဖြည်းချင်းချိန်ပေးပြီးတော့စောင့်လို့ရတဲ့သဘောပါပဲကတ်တွန်းဆရာမောင်ဝနာဆရာဦးသိန်းညွန်ဆရာကြီးဦးတုခနဲ့ဦးမြတောင်ဆရာကိုရွှေအောင်သိန်းတို့ထံနေပြီးတော့ပကြီးပညာကိုလေ့လာစီပူးခဲ့တာဖြစ်ပါတယ်ပကြီးဆရာရှင်ဟာဆိုရင်တော့1986ခုနှစ်ကတည်းကမြန်မာနိုင်ငံထိုင်းနိုင်ငံနဲ့စင်ကာပူနိုင်ငံတို့မှာပကြီးပြပွဲများကိုကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်ရှင်အစည်းအဝေးကတော့စဉ်းစားတာကြာတာဟာရေးတာကတော့ရေးနည်း technique အရာဆိုလို့ရှင်တော့3ရက်လောက်ရေးယူရပါတယ် abstract expression လို့ခေါ်ပါတယ်အဲဒီကျွန်တော်စိတ်ခံစားမှုကိုဥစားပေးပြီးတော့ဒီအယောင်တွေရေးချက်တွေလှုပ်ပြီးရေးတဲ့နေပါစိတ်ဝင်စားတယ်ဝါနာပါတယ်ဆိုလို့ရှိရင်ကြိုးစားပါနောက်ဒီဇိုင်းမမတ်လှုပ်ပါဘောနော်အခြေခံကြကြလေးလာအဲ့မှာလဲလူပြန်ရရှင်တယောက်နေနဲ့မမမမရက်တီလို့ရမယ်လို့ပြောချင်ပါတယ်အဲကိုရှင်းသူရေးတဲ့ပကြီးကားတွေကအခုဒီမှာဆိုလို့ရှိရင်တော့တော်တော်လေးထူးခြားတဲ့အထက်မှာပါပါတယ်အထူးသဖြင့်တော့သူအယောင်ဘာညာယူတဲ့ခါကြလို့ရှိရင်သူအခြေခံအယောင်ကလာဟိုပေါ့ဟိုတုံးတစ်ခုထဲမှာယူပြီးတော့အဲ့အယောင်ကနည်းနည်းကစားပြီးတော့ရေးတဲ့ဟာလေးတွေရှိတယ်နောက် expression ဖြစ်တယ်ပေါ့ expression နဲ့ abstract ဖြစ်တဲ့ဟာနှစ်ခုကဟိုတော်တော်လေးကိုဟိုဘယ်လိုပြောမလဲဟို clever ဖြစ်တယ်ပေါ့နော်ဟိုဒီဟိုတော်တော်လေးကိုတည်တည်တတ်တတ်နဲ့နိုင်နေနေလှုပ်တော့တာရှိတယ်အကြောင်းအရာတွေကတော့အများကြီးထူးခြားတယ်မို့အကြောင်းအရာကတော့ဒီဂျိုးရအကာတွေပါမယ်နတ်အကာတွေပါမယ်နောက်တိုင်းသားအကာတွေပါမယ်ဆိုင်ဝင်နေပါလေပါမယ်ဒါပေမဲ့အဲ့ဒီ movement နေအားလုံးကိုသူကဟို line နဲ့မဟုတ်ဘဲနဲ့ဒီအယောင်နဲ့ဟို catch လုပ်တယ်ပေါ့နော်အယောင်နဲ့ဖမ်းတဲ့အခါကျတော့သူလုတ်တဲ့ဟာက dynamic လည်းဖြစ်တယ် dynamic ဖြစ်ပြီးတော့သူ့ရဲ့ frame လည်းပြောင်းမသွားဘူးပေါ့အဲ့တော့ဟိုအယောင်မှာတော့သူကမြင်နေတဲ့အတိုင်းပဲအယောင်ကိုတုံးထားတဲ့စနစ်ကတော့တော်တော်လေးကောင်းတယ်ဂျာထဲမှာတော့ခုန
ဟိုနာ movement နဲ့ dynamic ဖြစ်တာကိုဖန်တဲ့ခါကျတော့သူ့ပြေကလေးတွေအတော်လေးကောင်းတယ်ဆိုတော့ဟိုပေါ့ဟိုကျွန်တော်ထင်ပြောရတော့ဒါတော်တော်လေးကိုထူးထူးခြားခြားဖြစ်တဲ့အနုပညာသမားတယောက်ပါမယ်အဲ့ဒါတော့ခုနပြောလို့ပြောပါတယ်ခုနအဓိကတော့ဒီပကြီးဆရာကြီးရဲ့သူတို့ရဲ့ထူးခြားတဲ့အကြည့်အသွေးကိုသူတို့ရဲ့ပင်ကိုပုတ်လို့ပေါ့ဆိုလိုပွဲပေါ့နော်တကူတော်ပွဲတွေကြာမှာပဲဟိုထူးသဖြင့်ကြည့်ရတာပေါ့ဟိုအုပ်စုပွဲတွေကြာရင်မျိုးစုံကြည့်ရတဲ့အတိုင်းပဲတယောက်ချင်းရဲ့ထူးခြားချက်ကိုမကြည့်ရအောင်အဲ့တော့ခုဒီလိုမျိုးသူ့ရဲ့တယောက်ချင်းထူးခြားတဲ့အကြည့်အသွေးကိုဟိုတကူတော်ပွဲတွေမှာကြည့်ရတာဖြစ်တဲ့အတွက်ဒါတော့ဒါဟိုဂျင်းနဲ့ဆရာကောင်းပါတယ်နောက်အောင်လဲတကူနပြောလို့သူပွဲတွေဒီမှာရောဒီနိုင်ငံကရောဟိုဖြစ်အောင်စီစဉ်သွားလို့ရှိရင်တော့ပို့ပြီးတော့ဟုတ်တီအောင်မှာပေါ့ဟုတ်တယ်မင်းချစ်ခင်လေးစားပါတော်မိဘပြည်သူညီကိုမောင်မများရှင်ဒီကနေ့ဂျွန်လ10ရက်နေ့မှာဆိုရင်တော့ပန်ဆူဒန်လန်အလေဘလော့မှာရှိတဲ့ပန်ဆူဒန်စင်းမှာကျင်းပပြုလုပ်ခဲ့တယ်ဝိုင်းပကြီးဆရာကြီးပကြီးဆရာရှင်ရင်၁၂ကြိမ်မြောက်တကူတော်ပကြီးပြပွဲနဲ့ပတ်သက်ပြီးတော့မိဘပြည်သူများလည်းစုံစုံလင်လင်သိရှိစေနိုင်ဖို့အတွက်ရိုက်ကူးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ရှင်ဒီစီစဉ်ကိုကြည့်ရှုလိုက်ရတဲ့အတွက်ပကြီးဝါသနာရှင်များအားလုံးပကြီးနဲ့ပတ်သက်ပြီးတော့အသိပညာဘူဒ္ဓတစုံတရာများရရှိလိုက်ကြတဲ့အတွက်ကျေးနပ်နှစ်သက်ကြလိမ့်မယ်လို့လည်းမျှော်လင့်ပါတယ်ရှင်။ဒီစီစဉ်လေးကိုစောင့်မျှော်ကြည့်ရှုအားပေးနေကြတဲ့ချစ်ခင်လေးစားပါတော့မိဘပြည်သူညီကိုမောင်မောင်များအားလုံးကိုလည်းကျေးဇူးထူးပဲတင်ပါတယ်ရှင်။